ကော့တောင်းမှာမိုးအဆက်မပြတ်ရွာသွန်းတာကြောင့်ဒီကနေ့ဩဂုတ်လ13ရက်နေ့မှနောက်ပိုင်းကကော့တောင်းဖို့ပြင်ပြောင်းစုလမ်းမတီမြေကျွံလမ်းကျိုးကြခဲ့တယ်လို့ဗုံပြင်းမျိုးနဲ့ထွေအုံယုံကတီးရပါတယ် မြေကျွန်းကျိုင်နေရကကော်တောင်းမြို့နယ်86မိုင်ကွာပုံပြင်းမြို့နယ်ကမိုင်တိုင်း1083.5နဲ့1084ကြာကော်တောင်းဘုတ်ပြင်းသွားပြည်အောင်စုလမ်းမကြီးဘဲဘက်ချမ်းရေးတိုက်စားပြီးမြေကျွန်းနေကြကလမ်းကျွကြခဲ့တာဖြစ်တယ်လို့ဟန်ကတိုင်းကြီးရွာအုတ်ချုံရီအဖွဲတာဝန်ရှိသူတို့ကပြောပါတယ်လက်ရှိမှာကားဆက်စီးလို့ပြိမိနေပြီမြို့အုပ်ချုပ်ရေးအဖွဲ တိရွာအောင်ချုံရွယ်ဖွဲလမ်းဦးစီဖွဲသက်ဆိုင်ရာဖွဲစည်းတွေကလမ်းအ мян ဖြတ်သွားနိုင်အောင်ဆောင်ရနေပါတယ်ရှင်